တို့တွေကတက်ချာတွေမရှိဆိုတော့လိုက်ရှာလိုက်တယ်ရိုးရိုးပဲကိုလိုချင်းထောင်ရိုးရိုးပဲရခဲ့တယ်ဟိုမှာ root dx u root texture ပေါ့နော်ဟုတ်root texture ပေါ့လက်ကကဲပေါ့ကြောင်မတက်ကြအောင်အဲ့စလုံးပြန်ဆက်ပါရစေနောက် root texture ပေါ့ဒီကအဲ့ဒါတူတက်လာအဲ့မှာဒီမှာဒါတွေတက်လာမယ်နော်ဒီလား image ကတွေ့ရရတယ်ဒီမှာဒီကတွေ့ယူရရတယ်ဒီလားမရောက်နိုင်ပါဘူးဟုတ်ပါတယ်လေပါအများကြီးပါပဲဒါပါဟုတ်လားဒီမှာတွေ့လာနော်ဒါမျိုးကျွန်တော်ဒါမျိုးတွေ့လာမဒါမျိုးတွေ့လာဟုတ်နော်မင်းငါထရတာဒါတွေ့တယ်လူစဘာကိုငါဆိုကြအောင်နှိပ်လိုက်တယ် view image ကိုနှိပ်လိုက်တယ် right click save images ဒါပဲဒီမှာ save နော်ဒါရအောင်နော်မ desktop ကိုပြပြပါနော်ဒါကိုနာမည်ပြလိုက်တော့ငါလုပ်ပါမယ်စီလိုက်နော် desktop ကိုတက်လိုက်ရေးပြလိုက်စီနော်ဟုတ်ဒါပဲအလွယ်ဆုံးရှာတဲ့နည်းဟို blog ထဲဝင်ဒီ blog ထဲဝင်ပါညာဆိုတာတဲ့ဒီနေ့အလွယ်ဆုံးပဲပြောမှကိုစိတ်ရှင်တခု website တခုကြည့်လို့ကြည့်တော့အချိန်လည်းရတယ်နော်ဟုတ်အဲ့လိုရှာဒါပဲရမလားဟုတ် background photo လည်းအဲ့လိုပဲဟို B E A U Tအဲ့လိုရတယ်ဟို mobile ပဲတက်လိုက်ကြည့်လိုက်တော့ရှာတာလေးနိုင်တက်လာ download ဆိုတော့မနိုင်တော့အဲ့မှာဒါမျိုးပြီးတော့နှိပ်လိုက်တယ် view image အဲ့ဒါ resolution ပြရဖို့ကဒီကောင် view image ဆိုပြအဲ့မှာသူပြောတယ်လေညာအမှပြည့်သွားတော့မှကြည်သွားတော့မှမကြည်ရဲတဲ့ကိုဖိုက်တယ်မိုက် right click save images ဒါပဲဘာလို့ background ကပြီးမှငါလည်း PG ပါတော့ပြရတယ်ညမရအဲ့လိုလိုက်ရှာရတာပဲလေအဲ့လိုလိုက်ရှာလာပါသူဆိုင်ကဒီမှာပြောလေ2400ထောက်ဟုတ် site ပါတယ်ဘယ်လိုတော့အားလေးအားဒီလိုက်နေတာတောင်းပေါ်နော်မာလာဝါအောင်ကြောင်းမှရအောင်အဲ့ဟိုစင်ကအဲ့ရလာအဲ့လိုရှောက်တော့ငါပေးရနေပြီမချိန်နဲ့နော်ဒါပေမဲ့ကိုယ့်ပုံကိုထဲမှာလည်းကြိုက်အောင်ကြည့်အောင်ဒီလိုကောင်လို့ဆိုတော့အဲ့ဒါလည်းအဲ့ဒါသူရှုထုံတာလို့ရှုတင်ဆက်ဆက်ဆိုင်ကလည်းမနေတော့အားရတော့ရှိရ
ใช่ใช่กูแล้วก็เหมือนเราอ่ะมันจะดูเยี่ยมเนี่ยถ้ากูขอเยี่ยมวันที่สุดเจ้าเราเทก็ไอ้ที่มาเทอะไรแล้วกายอยู่หรอจ้าได้ก่อนเราเนี่ยการเรื่อยๆไปတိုင်းดีว่ะ น้าแต่ละจ่าย ဒီဘက်ကမတွေ့ဘူးလား ဟုတ်ပါ ဒီဘက်ဒါဒီမှာရှိတဲ့ပုံပုံမှာတုံးတာတွေ့ဘူးလားဟိုခွင့်ရောက်ရောက်အမေ ดูแซมย่อเลย ပါတာအဲ့ပုံလေးပါလား ใช่ไอ้พวกนี้ทำดีกว่า ဒါလေးလားဘုရားမပါတယ်ဘယ်တော့ ใส่อยู่เลย တော်ရတော့လားအဲ့ဒါမင်းတို့ကနော် ไม่ใช่ตี တေးရနေရမဲ့လုံးနဲ့တေးလာထိုး เขา ဟိုအဲ့လိုစဉ်းစားလေနော်အဲ့လိုဒါကတော့ background test တိုင်းဘယ်လိုရလဲဆိုတာဟောရနော် เขา